အားလုံးပဲမင်္ဂလာပါဒီတစ်ခါဘိုင်နှိမ်းလောင်းဘက်အကြောင်းကိုတင်ဆက်ပေးသွားပါမယ်တငယ်ချင်းတို့ရဲ့ဘိုင်နှိမ်းမှာ KYC အောင်ပြီးသားဖြစ်ရမယ်နော်တငယ်ချင်းတို့ရဲ့ဘိုင်နှိမ်းတွေကိုဝင်သွားလိုက်ပါလောင်းဘက်မှာကပေါ်တဲ့ token ကို stake လုပ်ဖို့အတွက် BNB token ဒါမှမဟုတ် FDUSD token နှစ်မျိုးတွေကတစ်မျိုးရှိမှရမှာဖြစ်ပါမယ်ကျွန်တော်ကတော့ FDUSD token ကို stake လုပ်မှာမို့ USDT က$10ကိုအမြန်နည်းနဲ့10စက္ကန့်ကွန်မလုပ်ပြသွားပါမယ်တေချာကြည့်ပေးပါကွန်ဘတ်ကိုနှိပ်ပေးပါပြီးရင် for နေရာမှာ USDT ရွေးပေးပါတူနေရာမှာ FDUSD ကိုရွေးပေးပါUSDT $10ကျော်ကိုအကုန်ကွန်ဘတ်လုပ်မှာမို့လို့ maximum ခလုတ်ကိုနှိပ်လိုက်ပါမယ်10စက္ကန့်အတွင်းကွိုင်ဈေးအတက်အကျရှိတာမို့ကွန်ဘတ်မြန်မြန်လေးနှိပ်ပေးပါ10စက္ကန့်အချိန်ကုန်သွားလို့ကွိုင်ဈေးကတက်ချင်တက်သွားနိုင်တယ်လို့ကျချင်ကျသွားနိုင်ပါတယ်ဒါဆိုရင် USDT ကနေ FDUSD ကို10စက္ကန့်အမြန်နည်းနဲ့ပြောင်းလို့ပြီးသွားပါပြီဟုံးကိုပြန်သွားပြီးမိုးကိုဆက်နှိပ်ပေးပါလောင်းဘက်ကိုကလစ်ပေးပါဘိုင်းနှိန်းထဲကိုပေါ်တဲ့တော်ကန်ကပါတနာလာဖြစ်တာမို့ဘိုင်းနှိန်း user တွေကို9ရက် stake လုပ်ခွင့်ပေးထားပါတယ်9ရက်ပြည့်ရင်အတိုးရောအရင်းရောအကုန်ပြန်ရပါမယ်ကျွန်တော်ကတော့ကွန်ဘတ်လုပ်ထားတဲ့ FDUSD token ကို stake လုပ်ပြသွားပါမယ် FDUSD ကိုနှိပ်လိုက်ပါစတိတ်ကိုဆက်နှိပ်ပြီး FDUSD $10ကျော်ကိုအကုန်ရင်းမှာမို့ maximum ခလုတ်ကိုနှိပ်လိုက်ပါမယ်ပြီးရင်စတိတ်ကိုဆက်နှိပ်လိုက်ရင်ရပါပြီအချိန်4ရက်ကြံသေးတယ်နော်မြန်မြန်လေးလုပ်ထားကြပါကျွန်တော် stake လုပ်ထားတာအားလုံးပေါင်း$12ကျော်ရှိပါတယ်
နောင်တော်ကန်အစ်စ်တွေထွက်လာရင်ထပ်တင်ပေးအောင်ပါမယ်ဒီနေ့ကတော့ဒီလောက်ပါပဲ